အားလုံးပဲမင်္ဂလာပါကျွန်တော်ယခုပို့ချပေးမယ့်သင်ခန်းစာတော့ is test to colon လေးကြောင်းပါเนาะညောတို့ဒီမှာ data ထဲမှာရှိတဲ့ test to colon လေးကိုဘယ်လိုသုံးပြရမလဲဆိုကျွန်တော်ရှင်းပြသွားပါမယ်အဲဒီမှာ on computer ရန်ကုန် city မန္တလေး city စတဲ့ပြီးကျွန်တော်ရေးထားပါเนาะဒါလေးတွေကိုကျွန်တော် colon ဖြစ်နေကျွန်တော်ခွဲပြပါအဲတော့ကျွန်တော်ဒါလေးကို select ပေးလိုက်in test to colon name ya ပေါ်လေးထွက်လာမယ်เนาะထွက်လာရင်ညောနေကိုသွားပါဒီနေရာမှာဘောเนาะဒီမှာဓာတ်ရီကိုကျွန်တော် space ဆိုနေရာအမှချလာပြာเนาะဒီမှာဟောဒီမှာ space ချထားနေရာလေးလို့ colon ဖြစ်နေခွဲပြီเนาะပြီးရင်ကျွန်တော်နေကိုစသွားမယ်နေရာလေးပါเนาะကျွန်တော်ဘယ်နေရာမှာဒါလေးကိုကောလံခွဲခြင်းလဲဒီနေရာနေစာခွဲလာစီကောလံပေါ့เนาะစီကောလံမှာထားခြင်းလဲဖြစ်နေနေပြီဟောအောင်ကွန်ပျူတာရန်ကုန်စီအောင်ကွန်ပျူတာရန်ကုန်စီဒီသူ့ပိုင်းနဲ့တူပေါ့เนาะခွဲထွက်တော့ပါတယ်ဒါက is data ထဲမှာပေါ့เนาะ data တက်ထဲမှာရှိတယ် test to ကိုလံအကြောင်းလေးပါokay အားလုံးအဆင်ပြေမယ်လို့ညွှန်လဲပါတယ်ကျွန်တော်ဒီနေ့ပို့ချပေးမယ့်အကြောင်းအရာကတော့ဟောင်းထဲမှာရှိတဲ့ format sd ပဲအကြောင်းလေးပါเนาะ format sd ပဲပါအဲ့တော့ကျွန်တော်တို့ဆွဲထားတဲ့ table တွေကိုပေါ့เนาะ format ရိုက်လိုက်ရင်ကောင်းကျိုးလေးတွေရှိပါတယ်เนาะအဲ့ဒါလေးကျွန်တော်ရှင်းပြပါမယ်ဒါဒီမှာ table တစ်ခုဆွဲထားပါတယ်ဒီတည်းကအကွက်ကွက်မှာပေါ့နော် select ပေးထားလိုက်ပါပြီးရင် format table တွေက character design တခုခုယူလိုက်ပါ my table has error မှာ image လေးချစ်ထားပါနော်ပြီး okay နေပဲကျွန်တော်ယူလိုက်တဲ့ table design လေးကဒီမှာပေါ်လာပါရင်နော် okay အဲ့တော့ table ကို format ချလိုက်တော့ကျွန်တော်တို့ဘာကြီးကောင်းသွားလဲဆိုရင်ဖစ်တာတွေစစ်ထုတ်ရတော့ပါတယ်เนาะဖစ်တာတွေအတွက်ကိုစစ်ထုတ်လို့ရတော့ပါတယ်ဥပမာကျွန်တော်ဒီနေရာမှာပေါ့ slash all ဆိုတဲ့နေရာမှာ image လေးဖြုတ်လိုက်မယ်ပြီးရင်ဆူဆူရဲ့ရောင်းရတဲ့ amount ကြီးဆူဆူရဲ့ဘယ်မှာရောင်းရလဲဆိုတော့ကျွန်တော်ကြည့်ကြည့်မယ်เนาะ okay ဟောဒီမှာပါเนาะဒါဆူဆူဟာတွေပဲကျွန်တော်တို့ရွှေ့ပြတော့ပါတယ်ပြီးရင် control set ပြန်နေကြည့်ဒီနေရာမှာလည်းကျွန်တော်တို့ slash all ဆိုတာဖြုတ်ပြီးတော့ကျွန်တော်မန္တလေးမှာပဲရောင်းရတာကြီးကျင်နေဆိုရင်မန္တလေးတွေပဲရွေးပြပါရနော်ဒီဘက်ကို format ချလိုက်တဲ့ကောင်းကျိုးတွေပါဖြစ်တာတွေစစ်ထုတ်လို့ရပါမယ်ပြီးတော့ကျွန်တော်တို့ design ထဲမှာရှိတဲ့ဟာပေါ့နော်ဒီ amount တွေကိုအလွယ်တကူပေါင်းလို့ရပါနော် total row ဆိုတဲ့နေရာမှာအမှန်ကြီးချစ်ပေးလိုက် total ဆိုပြီးတော့ရောင်းရတဲ့ပမာဏတွေကိုဒီမှာတစ်ခါတည်းပေါင်းပြပါမယ်နော် first column မကြီးချစ်ကြည့်မယ် first column မကြီးချစ်လိုက်တော့ဘာဖြစ်လဲဆိုရင်ပမာဏဆုံး column မှာရိုက်ထားတဲ့ຢာကြီးပေါ့နော် bold တင်သွားပါနော် last column ဟာဒီမှာပေါ့နော် bold တင်တင်သွားတာဒါကျွန်တော်တို့ဟောင်းထဲမှာရှိတဲ့ format table နဲ့ဆရာကို format ချလိုက်တဲ့ကောင်းကျိုးတွေပါ။ဒီမှာ design မျိုးမျိုးလည်းပြောင်းလို့ရပါတယ်နော်။ design တွေလည်းမျိုးမျိုးပြောင်းလို့ရပါတယ်။ total row တွေအလွယ်တကူစစ်ထုတ်လို့ရပါမယ်။ပြီးရင်ကျွန်တော်တို့ filter တွေလည်းအလွယ်တကူစစ်ထုတ်လို့ရပါမယ်နော်။ filter စစ်တဲ့နေရာမှာကျွန်တော်တို့ဒီနေရာမှာ image ဖြုတ်ပြီးတော့တခုချင်းရောလိုက်စစ်တို့မဟုတ်နေရာ၃ယောက်ကိုလည်းစစ်ထုတ်လို့ရပါတယ်။ဟာပါနော်။ကိုရွေးချက်လိုက်တဲ့ဟာတွေကိုပဲသူကစစ်ထုတ်ပြသွားတာပါ okay အဲ့ဒါဆိုရင်ဘုံနှုတ်မှာရှိတဲ့ format တွေအကြောင်းကိုနားလည်မယ်လို့ထင်ပါတယ်အားလုံးအဆင်ပြေပါစေ